မရှိပေမဲ့ဇွဲတဲ့ကိုကျွန်တော်တို့ကျမတို့ပေးရတယ်ပြောလိုက်လာတဲ့ပြည်သူလူတို့အများကြီးကျမတို့ကျေးဇူးတင်ပါတယ်။ဘေးကလိုက်တယ်ဆိုတော့အကောင်းဆုံးပဲ။ဘေးကလိုက်တယ်ဆိုတော့ဒါတင်နေတာမိညာလို့ပြောတာပေါ့နော်။အရှိတ်သွားတာလည်းမဟုတ်ဘူး။နောက်ကလိုက်ကြတဲ့ပုံတူတွဲပြီးတော့ဘေးကလိုက်လာတယ်ဆိုတော့ကျမတို့နိုင်ငံအတွက်အင်တာမကောင်းတဲ့လက္ခဏာဖြစ်ပါတယ်။သမီးဒီညနေပိုင်းလေးကိုရွေးတာပါပြည်သူတွေနေနဲ့အပူတက်တာအောင်လို့ဆိုပြီးတော့ကျေးဇူးတင်ပါတယ်ခင်ဗျာအဲ့ပြန်ကနေနဲ့လောက်ကြမယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအစ်မပြေတာရှိရင်တော့တောင်းပါပါလေပြောမယ်ဆိုလို့ရှိရင်ကျမတို့ဒီခရီးကိုလမ်းငယ်တော့ကြားလာပါဘူးကြားလာပါဘူးဆိုတော့အခုနည်းနည်းလေးလောက်ကြတာတော့အကြောင်းမဟုတ်တော့ဘူးလို့ကျမထင်ပါတယ်ကျမဒီလမ်းမှာတွေ့ခဲ့ရတဲ့အကျွတ်တွေ့ကြုံလေးတွေတချို့ပြောပြကြပါလေ။ဒီနေရာမှာဆိုကလေးတွေအောင်ပေါ့နော်။ကျမတို့ကျမချမ်းသာကြပါစေ။ဆိုကျမကလေးလေးတွေကိုပြောတယ်။တောင်းရလဲကျမချမ်းသာကြပါစေ။ဆောင်းဝဲအောင်ကြပါစေ။ဆိုတော့တယောက်ကပြောတယ်လဲစာချက်ကိုမလိုတော့ဘူးဆိုတော့အဲ့လိုလည်းမဟုတ်ဘူးတော့။ဆောင်းဝဲအောင်လဲဆိုတော့ကိုစာချက်မှာအောင်ပါ။အဲ့တော့ဘာမဆိုကိုလုံးမှာဖြစ်ပြောင်းမှာဆိုတော့ကျမတို့ပြည်သူတွေအားလုံးနားလည်စေချင်တယ်။မယ်ဆိုတော့အားလုံးကတက်ပြီးတော့အစိုးရလုံနိုင်လားဆိုတော့မလုံနိုင်ဘူး။ဒါကြောင့်ကိုကျမတို့ရွေးကောက်ပွဲတွေလုပ်ချောင်တယ်။အဲတော့ပြည်သူတွေအနေနဲ့ကိုလိုချင်တဲ့အစိုးရမျိုးကိုတင်ပြနိုင်အောင်လို့ရွေးကောက်ပွဲလုပ်ခဲ့ဆိုတာဒါကြောင့်လုပ်ချောင်ဖြစ်ပါတယ်။ဒါကြောင့်ကျမတို့ကဒီကြားပြရွေးကောက်ပွဲအတွက်မဲဆယ်ကိုကျမတို့လာကြတယ်။အဲတော့ကြားပြရွေးကောက်ပွဲဟာတကယ်တော့နေရာ68နေရာပဲရှိပါတယ်ဒီနေရာ68နေရာအတွက်ကိုဘာဖြစ်လဲလားတော့မကျမတို့ကနေပြီးတော့ဒီခါရဲဒီဇွဲလုံးကဝရီယာစိုက်ပြီးတော့ဒီမဲနေရာအောင်ကြိုးစားနေလဲဆိုတော့အကြောင်းကတော့အကြောင်းရှိပါတယ်ဒီကြောင်းကတော့ကျမတို့ဘမာတွေအများသိတယ်ဟိုအပြောလို့ပေါ့နော်အဆိုရှိတယ်မလားကေတရားသာရှင်သိပင်းဆိုတာတောင်းကောင်အကြီးပဲဖြစ်စေအငယ်လေးပဲဖြစ်စေတူတော့တူသောလုံးကဝရီယာနဲ့လိုက်တယ်ဆိုတော့ဒီတိုင်းပဲကျမတို့ဟာရွေးကောက်ပွဲဝင်မယ်လို့ဆုံးဖြတ်ပြီးမှရွေးကောက်ပွဲအကြီးပဲဖြစ်ဖြစ်အသေးလေးလေးဖြစ်ဖြစ်ကျမတို့နိုင်အောင်လုပ်ဝင်မှာဖြစ်ပါတယ်ဒါနဲ့ကျမတို့နိုင်ဖို့ဆိုတော့ကျမတို့နိုင်ဖို့ဆိုတော့ပြည်သူလူထုကလုံးပေးမှရတယ်ဒီရွေးကောက်ပွဲမှာမဲထဲတဲ့ဒီမဲထဲတဲ့နေ့တနေ့ဟာမာလို့ဟာဒီနိုင်ငံရဲ့အစိုးရကိုစိုးမိုးနိုင်တဲ့နေ့ပဲလို့အဲ့လိုစိတ်ထဲမှာထားပါဒါကြောင့်ဒါကြောင့်အဲ့ဒီမဲတပြားကိုမှားပြီးတော့လည်းမပေးပါနဲ့ကြောက်လို့ပေးတာမျိုးလည်းမဖြစ်ပါစေနဲ့ဒီတို့မျိုးလည်းမဖြစ်ပါစေ။မချဘူးအမေသူ။ကိုယ့်ရဲ့အုံနာကိုယ့်ရဲ့နှလုံးနဲ့ရောနှစ်ခုစလုံးနဲ့စဉ်းစားပါ။အုံနာနဲ့အုံနာနဲ့စဉ်းစားပါစလား။ဘယ်အခွဲကိုထောက်ခံမလဲ။ဘာဖြစ်လို့ထောက်ခံမလဲဆိုတာစဉ်းစားပါ။ကျမတို့ဒီလိုပြောခြင်းအပြင်ကျမတို့ရဲ့ကိုယ်စလဲကိုတမိုးမထတာမဟုတ်ပါဘူး။အခုကျမတို့သုံးကအတွက်ဆိုလို့ရှိရင်ဒေါ်ဆုဆုလင်ကိုကိုယ်စလဲအတွက်ကျမတို့ရွေးချယ်ထားပါတယ်။ရှင်းပြချင်ပါလေ။ဒေါ်ဆုဆုနဲ့အဖေဥလွင်က1990ခုနှစ်တုန်းကဒီသုံးခါရွေးခံခဲ့တယ်။ဥလွင်ဆိုတာဟာအရင်တုန်းကဗမာလူလာရေးတမ်းတော်ခိခရေကတမ်းတော်လေးကိုဝင်ခဲ့တယ်။တကယ်ရိုးချစ်စိတ်ဓာတ်နဲ့ပြည့်စုံတဲ့တမ်းတော်သားကောင်းတယောက်ဖြစ်ပါတယ်။ဒါပြပြလို့ခိခရေကပေါ့နော်။အသက်ငယ်ငယ်လေးနဲ့အသက်ဒီလာနေပဲဒီအဲ့ဒီတော့ဗမာလူလာ
ရေးကြံတော်တဲ့ဝင်ပြီးတော့ဝိညာဉ်ရေးအတွက်တိုက်ပွဲဝင်ကြတယ်။တပတ်လုံးဒိက္ခာရှိရှိသစ္စာရှိရှိနဲ့တာနိုင်ငံရဲ့တာဝန်ကိုထမ်းဆောင်ခဲ့တယ်။အဲဒါကြောင့်မလို့ဒီမားရာနေပြီးတော့ဒီမားရာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထူထောင်ကလေးကဥရင်ဟာဒီမားရာရဲ့ဘောလုံးမှုဆောင်အဖွဲ့မှာပါခဲ့တယ်။လက်ပြတော့3ခွက်မှာရှင်ပြန်ခဲ့တယ်။အဲဒါကတော့ဒီမားရာအခြေချုပ်အထက်မှာကြာနေတဲ့ခါကျတော့ရွေးကောက်ပွဲချင်းမျိုးမသိခဲ့ပါဘူး။ဒါနဲ့ပြည်သူတွေကနေတောင်းတဖြတ်ပြားနေအားပေးခဲ့တယ်ဆိုတာကိုကျွန်တော်သိပါတယ်။